ပင်ခင်ကြားလုံးမိင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ငကြောငပိချက်ချက်မှာဖြစ်ပါတယ်ငပိရင်နဲ့ပြန်ပြီးချက်တာဖြစ်တဲ့အတွက်ကြောင့်ငါအစိမ့်ကိုချက်တဲ့အခါမှာဆိုရင်အခက်မသိရင်ညီတာတို့ဘာလို့ဖြစ်တတ်ပါတယ်ငါကိုကြော်ပြီးတော့ချက်လိုက်တဲ့အခါမှာငါကြော်နှံကြောင့်မှုမှုလေးနဲ့ဒီငပိချက်လေးကအရန်ကိုစားကောင်းနေလို့တော့ကျွန်တော်ထင်ပါတယ်ငကြင်းကို၄တုံးလောက်ပဲကျွန်တော်သုံးပါတယ်ဘာကြောင့်လဲဆိုတော့ငပိရေပါတဲ့အတွက်ကြောင့်သူ့စရာနဲ့လည်းသူ့စားလို့ရတဲ့အတွက်ကြောင့်ပါငါကိုစားလေးနဲ့ပုတ်ပြီးတော့နေထားပါမယ်ဖြစ်နိုင်တယ်ဆိုရင်တော့နိုင်ဝက်လောက်နှက်ထားပေးပါပထမဆုံးကျွန်တော်ငါးကိုကြော်มาဖြစ်ပါတယ်ဒေဟုထဲမှာအစီထည့်ပြီးတော့ငါးကိုကြော်လိုက်ရုံပါပဲကျွန်တော်ကလောနေတာကြောင့်ငါးကိုရေစစ်ပြီးတော့ခြောက်သွားအောင်မဆောင်ဘဲနဲ့ဓာတ်ရိုက်ကြော်တာကြောင့်အခုလိုစီပေါက်ရခြင်းဖြစ်ပါတယ်စီမပေါက်ချင်တော့ငါးကိုအနှဲငယ်လေးခြောက်သွားအောင်လေးတက်လက်တာပဲဖြစ်ဖြစ်ကျွန်တော်တို့ရှိစစ်ထားရပဲဖြစ်ဖြစ်ဆိုရင်တော့ကြော်တဲ့အခါမှာစီမပေါက်ပါဘူးနောက်တစ်ခုကကြတော့ထုံးစံတိုင်းကြော်တဲ့အခါမှာလုံးဝကျက်သွားမှာတာနောက်တစ်ဖက်လှန်ပြီးပါဒါဆိုရင်တော့ကျွတ်ကျွလေးနဲ့မှုနေတဲ့ငါးကြော်လေးကိုရပြီဖြစ်ပါတယ်အင်းနဲ့မှာထည့်ဖို့အတွက်ကျွတ်ွန်နေကျွတ်ွန်ပြုံရုပ်သေးစိမ်နန်းနံမင်းနဲ့ခရမ်းကျင်တွေကိုကျွန်တော်သုံးပါတယ်အားလုံးကိုနှုတ်နှုတ်လေးဆင်ထားပေးပါအခုဆိုရင်စားချက်လို့ရပါပြီဒေဟုထဲမှာစီလေးနှစ်စုံထည့်ပြီးတော့အနီအဖြူရဲ့ငြိုသီးစိမ့်များများရဲ့ကိုစီသက်ပေးရမှာဖြစ်ပါတယ်ငါးငပိချက်ချက်တဲ့အခါမှာငြိုသီးမှုရဲ့အဆက်ရတာကိုမသုံးဘဲနဲ့ငြိုသီးစိမ့်ရဲ့အဆက်ရတာကိုသုံးတာကြောင့်ငြိုသီးစိမ့်များများလေးထဲမှာသာမှုမှုလေးနဲ့ပို့ပြီးတော့စားကောင်းမှာဖြစ်ပါတယ်စီသက်တာမှွေးလာပြီဆိုရင်ဆနွဲမှုရဲ့ပဇွန်ချောင်းမှုအနှဲငယ်ကိုထည့်ပြီးတော့နောက်တစ်ခေါက်မှွေးပေးပါစနုံမအနိုင်ပျောက်သွားပြီးတော့ပို့ပြီးတော့မှွေးလာပြီဆိုမှကျွန်တော်တို့ဒီခရမ်းကျင်ကြီးတွေထည့်ပါမယ်ခရမ်းကျင်ကြီးထည့်ခြင်းအပြင်ခရမ်းကျင်ကြီးရဲ့အချင်းအရသာပပလေးလည်းရတာဖြစ်ပါတယ်တချို့တွေကတော့မကြီးကြီးကိုထည့်ပါတယ်ကျွန်တော်ကခရမ်းကျင်ကြီးတွေနဲ့ထည့်ချက်တာကိုပို့ပြီးတော့တဘောကြပါတယ်အရသာအတွက်ငားငံမြရဲ့အနှင်းငယ်လေးထည့်တယ်အပေါ်ငံကကြတော့မိမိစိတ်ချထည့်ထည့်လို့ရပါတယ်ဘာကြောင့်လဲဆိုတော့တခါလေးကြရင်ငပိရရလည်းငံတတ်လို့ပါခရမ်းကျင်တွေအနှဲငယ်လေးနှွမ်းသွားပြီဆိုမှငပိရဖြော်ရည်ကိုထည့်ပါမယ်။ငပိဖြော်ရည်ကကျွန်တော်က ready made အနှစ်ကိုပဲတုံးထားခြင်းဖြစ်ပါတယ်။ရည်နဲ့ခက်ကြဲကြဲလေးဖြော်ထားခြင်းဖြစ်ပါတယ်။တပွက်နှစ်ပွက်လောက်ဆူပြေးပြီးသွားရင်တော့ကြော်ထားတဲ့ငါးလေးကိုထည့်မယ်။ထည့်ပြီးတော့နောက်ထပ်3မိနစ်4မိနစ်လောက်တည်ထားပေးလိုက်ရင်မှုမှုလေးရဲ့ဆက်ဆက်လေးရဲ့နဲ့တော်တော်လေးကိုစားကောင်းတဲ့ငါးကြော်ငပိချက်လေးကိုတုံးဆောင်နိုင်ပြီဖြစ်ပါတယ်ခင်ဗျာ။မိမိစိတ်ကြိုက်တို့စရာအစုံနဲ့တို့စားလို့ကောင်းတဲ့ဟင်းလေးတစ်ပွဲလည်းဖြစ်ပါတယ်ငါးကြော်ငပိချက်နဲ့လိုက်တဲ့ဟင်းလေးကတော့မြင့်နဲ့ပဲပြုတ်ကြော်လေးဖြစ်ပါတယ်ကြော်နီးလေးကိုကျွန်တော်အနောက်မှာအလွယ်ဆုံးအမြင့်ဆုံးလေးပြောပြပေးထားပါတယ်တင်ငင်းကြလုံးမိင်္ဂလာပါကျွန်တော်မြင့်နဲ့ပဲပြုတ်ကြော်မှာဖြစ်ပါတယ်ဒေဟုထဲမှာစီတဲ့ကျွတ်ွန်ဤတဲ့ကျွတ်ွန်ဤကိုအနှဲငယ်နွမ်းတဲ့အထိမှွေးလာတဲ့အထိကြော်ပေးပါမြစ်တွေထည့်မယ်မြစ်ကိုမီးအေးလေးနဲ့ပဲကျက်တဲ့အထိကြော်ပါမယ်ရေထည့်ပြီးတော့မပြုတ်ပါဘူးစီနဲ့ကြော်မှာတာဒီမြစ်ရဲ့အရာသာပို့ပြီးတော့မှွေးပါတယ်အရာသာအတွက်စားတစ်ခုပဲထည့်ပါမယ်အချိုမုတ်ကြရင်တော့အချိုမုတ်ထည့်လို့ရပါတယ်နောက်တစ်ပတ်အားရပါရမှွေပေးပြီးသွားရင်ပဲပြုတ်တွေထည့်လို့ရပါပြီ။ပဲပြုတ်ထည့်ပြီးသွားတော့မီးအေးလေးနဲ့ပဲခမန်းကြီးရဲ့၃မိနစ်လောက်ထပ်မှွေပေးပါ။ဒါဆိုရင်တော့အရသာရှိတဲ့မြင့်နဲ့ပဲပြုတ်ကြော်လေးကိုသုံးဆောင်နိုင်ပြီဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုအဆုံးအထိကြည့်ရှုခဲ့တဲ့ငယ်ညာလုံးကိုကျေးဇူးအထူးပဲတင်ရှိပါရတယ်။ဗီဒီယိုလေးကိုနှစ်တိုင်နဲ့ like and share လေးလုပ်ပြီးတော့အားပေးတော့ပါအောင်ခင်ဗျာ။ငယ်ညာလုံးကျမ်းမာပျော်ရှင်ကြပါစေ။ Bye bye ။